အားလုံးပဲမင်္ဂလာပါခင်ဗျာ MM Logic Gallery ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီဗီဒီယိုလေးမှာဆိုရင်တော့ကျွန်တော်တို့ linear search ဆိုတဲ့ program လေးကိုကျွန်တော်တို့ discuss လုပ်သွားမှာဖြစ်ပါတယ်ဒါဆိုရင် linear search ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့array ခန်းထဲမှာဆိုပါစို့ array တစ်ခုယူလိုက်မယ်အဲ့ဒီ array ထဲမှာကဲဆိုပါစို့10ခုရှိတယ်ဆိုပါစို့ကဏ္ဍ10ခုကို import တောင်းလိုက်မယ် array လေးနဲ့ကဏ္ဍ10ခုကို import တောင်းပြီးရင်ကျွန်တော်တို့ key တစ်ခုကို import တောင်းမယ်နော် key တစ်ခု import တောင်းပြီးတော့ကြာလာမှာအဲ့ဒီကဏ္ဍတစ်ခုတည်းအဲ့ဒီကဏ္ဍ10ခုထဲမှာအဲ့ဒီ array ထဲမှာတဲ့အဲ့ဒီ key ကပါလားမပါလားဆိုတာကိုကျွန်တော်တို့ကစစ်တဲ့ program လေးအဲ့လိုစစ်ဖို့အတွက်ကျွန်တော်တို့နီးလန်းလန်းရှိတယ် linear search နဲ့ binary search အဲ့ဒီ binary search ဆိုတဲ့ program ကိုကြာကျွန်တော်တို့ကနောက်ထပ် video မှာကျွန်တော်တို့ဆက်လက်ပြီး discuss လုပ်သွားမယ်ဒါဆိုရင်အရင်ဆုံးလုပ်ရမယ့် program အရင်ဆုံးလုပ်ရမယ့်အလုပ်ဒီ import 10 numbers number 10ခုကို import တောင်းလိုက် import 10 numbers ဆိုပြီးကျွန်တော်တို့ဘာလုပ်မလဲ import key ကို import တောင်းမယ် key ကို import တောင်းပြီးရင်ဘာလုပ်မလဲဆိုတော့ကြာတော့ found ဖြစ်လားမဖြစ်လားတွေ့လားမတွေ့သေးဘူးလားတွေ့လားမတွေ့လားဆိုတာကိုကျွန်တော်တို့ check လုပ်မှာအဲ့ဒါလေးပဲ linear search က found or not found အဲ့ဒါလေးပဲ check လုပ်မှာဒါဆိုရင်အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲ data type ကျင်ကြမယ် num of 10ခန်းရှိမယ်အဲ့ဒီ10ခန်းရဲ့ကျွန်တော်တို့ key ဆိုတာလေးရှိမယ်เนาะဒါဆိုရင် COUT ဆိုပြီးတော့ကြာတော့မှာ ENT ရ enter 10 number ဆိုပြီးတော့ကြာတော့မှာကျွန်တော်ကimport တောင်းလိုက်မယ် for integer I equals to 0 I less than 10 I plus ဆိုပြီးတော့ကြာတော့မှာဘာလို့မလဲ cin ဆိုပြီးတော့ကြာတော့မှာ num of I အခန်းထဲကို import တောင်းဒါဆိုရင်ကဏ္ဍ10ခုကိုကျွန်တော်က import တောင်းပြီးပြီကဏ္ဍ10ခုကို import တောင်းပြီးရင်ကျွန်တော်တို့က key ကို import တောင်းမယ်နော် key ကို import တောင်းမယ် enter enter key ဆိုပြီးကျွန်တော် key ကို import တောင်း key ကို import တောင်းပြီးရင် cin key ဆိုပြီး import တောင်း key ကို import တောင်းပြီးကျွန်တော် looping ပတ်မယ် looping ပတ်ပြီးတော့ကျွန်တော်မှာ array ခန်းတစ်ခန်းချင်းစီနဲ့ key နဲ့ လိုက်ဆက်မယ် array ခန်းတစ်ခန်းချင်းစီနဲ့ key နဲ့ လိုက်ဆက်တဲ့အချိန်တိုင်းတစ်ခန်းခန်းနဲ့နော်ဘယ်အခန်းမဆိုဘယ်အခန်းပဲဖြစ်ပေါ့နော် key နဲ့ညီသွားခဲ့တယ်ဆိုရင်နော် key နဲ့ညီသွားခဲ့တယ်ဆိုရင်အဲ့ဒီကဏ္ဍကအဲ့ဒီ array ထဲမှာပါတယ်ဆိုတဲ့သဘောတရားလေးပေါ့ဒါဆိုရင် integer I equals to 0ကနေစမယ် I less than 10ထိသွားမယ် I plus ဒီမှာ I မသုံးဘဲတခြားရတယ်သူမသုံးလို့ရတယ်နော်တကယ်တော့ for loop မှာ I မသုံးရင် I သုံးတဲ့အကျင့်ပါနေလို့အမြဲတမ်းဒါဆိုရင်အဲ့လိုပြီးဆိုရင်ကျွန်တော်ဘာလုပ်မလဲ if condition စစ်တော့မယ် condition စစ်မယ်ဆိုတော့ဒါကျွန်တော်တို့ကနော်တွေ့လားမတွေ့လားဆိုတာရှိမှလည်းဒါဆိုရင် num of I အခန်းထဲကတန်ဖိုးကတဲ့ equal key လေးနဲ့ညီသွားခဲ့တယ်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲတွေ့သွားတယ်ဆိုတဲ့သဘောတရားလေးတွေ့သွားတယ်ဆိုတဲ့သဘောတရားဆိုတော့ကြတော့ကျွန်တော်တို့ကတွေ့လားမတွေ့လားကိုသိဖို့အတွက်ကျွန်တော်တို့က data type အသစ်ကိုကြီးညာပေးရမယ် variable အသစ်ကို declare လုပ်ပေးရမယ် data type ကတွေ့တာနဲ့မတွေ့တာ true နဲ့ false နှစ်ခုပဲရှိတာဖြစ်တဲ့ကြောင့်လို့ bool bool ဆိုပြီးကြီးညာလိုက်နော်သူက found ဆိုပြီးနာမည်ပေးလိုက်မယ် equals to default အနေနဲ့ false လို့ထားလိုက်မယ်ဘာလို့လဲဆိုတော့လောလောဆယ်အတွက် key ကလည်း input မတောင်းရသေးဘူး number 10ခုကလည်း input မတောင်းရသေးဘူးဘာမှကိုမရှိသေးဘာမှကိုမစစ်ရသေးဘူး by default အနေနဲ့ false လို့ထားမယ်အကယ်၍ဒါဒီထဲမှာလာပြီး array ထဲမှာလာပြီးတော့ for loop ထဲမှာညီသွားခဲ့တယ်ဆိုရင်ကျွန်တော်တို့က found ကိုဘာလုပ်လိုက်မလဲ found equals to true ဆိုပြီးလုပ်လိုက်မယ် found equal to true လို့ပြီးတော့ကျွန်တော်တို့ဘာလုပ်မလဲ break လုပ်ရမယ်ဟုတ်လားဘာလို့ break လုပ်ရမလဲဆိုတော့ကျွန်တော်တို့ကကဲကျွန်တော်တို့ကကဏ္ဍ10ခုရှိတယ်နော်9လုံးမြောက်နော်9ခန်းမြောက်မှာကျွန်တော်တို့ကနော်9ခန်းမြောက်ကျွန်တော်တို့က key ကဏ္ဍလေးကိုတွေ့သွားတယ် key လေးကိုတွေ့သွားတယ် key နဲ့ num of 5ဆိုတဲ့တန်ဖိုးနဲ့ညီသွားတယ်ဆိုရင်ကျွန်တော်တို့ကကျန်တဲ့6 9 8 9ဆိုတဲ့တန်အခန်းတွေကိုစစ်နေစရာမလိုတော့ဘူးဒါဆိုရင်ကျွန်တော်တို့ကထပ်ပြီး looping ပတ်နေစရာလိုသေးလားမလိုတော့ဘူးဒါဆိုရင် found equal to true ဖြစ်တာနဲ့ break ဆိုပြီးတခါတည်းလုပ်လိုက်လို့ရတယ်နော် looping ကတခါတွဲအဲ့လို break လို့မသုံးနေအောင်ဆိုရင်ကျွန်တော်တို့နောက်ထပ်ရေးလို့ရတဲ့ program ပုံစံလေးရှိတယ်အဲ့လိုပုံစံကကြတော့ကျွန်တော်တို့ကဒီအလဲဟာ condition လို့ကျွန်တော်ပြောခဲ့တယ်အဲ့ဒီ condition ထဲမှာကျွန်တော်တို့ကထပ်ပြီးတော့စစ်လို့ရတယ် condition ထဲမှာ and နော် found equal false ဖြစ်နေသေးတယ် found equal false မဖြစ်တော့ဘူးဆိုရင်နော်တစ်ခုခုဒီ condition နှစ်ခုမှာတစ်ခုခုကိုချွင်ရင်းသွားရခြင်းသူကအပြင်ကိုထွက်သွားလိမ့်မယ်ဒါဆိုရင်ဒါကကြတော့ကျွန်တော်တို့က linear search ဆိုရင်တစ်ခန်းချင်းစီနဲ့သူက လိုက်စစ်မယ်လိုက်စစ်လို့မှတနေရာမှာတွေ့သွားတယ်ဆိုရင်အဲ့နေရာမှာ found equals to true ဖြစ်သွားမယ် found equals to true ဖြစ်တာနဲ့သူက looping ကချက်ချင်းအပြင်ထွက်သွားမယ်ကလိုမရေးခြင်းကို break နဲ့ရေးခြင်းနဲ့ဆိုလည်းမမားပါဘူးပြီးကြရင်ကျွန်တော်ဘာလုပ်မလဲဆိုတော့ if အကယ်၍သာတဲ့ found equal true ဖြစ်ခဲ့တယ်ဆိုရင် COUTC out နော်ဆိုတော့ကြတော့မှာ the key is found in below position of array ပေါ့ in I position of array ဘာလို့ I position of array လို့ပြောရလဲဆိုတော့ကြတော့ကျွန်တော်တို့က looping ပတ်ရင်နဲ့ကျွန်တော်တို့က I ရဲ့တန်ဖိုး5နေရာမှာတွေ့သွားတယ်ဆိုရင်5ဆိုတဲ့နေရာကနေ looping ကနေထွက်သွားတော့ကြတော့ array အခန်း9ခန်းမြောက်မှာကျွန်တော်တို့တွေ့သွားတယ်ဆိုပြီးတော့သူက output ထွက်သွားလိမ့်မယ်ပေါ့ else အဲ့လိုမဟုတ်ဘူး found equal false ဖြစ်ခဲ့တယ်ဆိုရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကြတော့ COUTC out ဆိုပြီးတော့ကြတော့မှာ the key isn't found key
the key isn't found ဆိုပြီးတော့ကျတော့မှကျွန်တော်တို့က output ထုတ်သွားမယ်တဲ့ဒါဆိုရင်ကျွန်တော်ဒီ program လေးကို run ကြည့်မယ်ဆိုရင်တဲ့ဘယ်လိုပေါ်နေမှာလဲဆိုတော့ error လေးတစ်ခုပေါ်နေလိမ့်မယ်ဘာလို့ error ပေါ်နေမှာလဲဆိုတော့ကျွန်တော်တို့ကဒီနေရာမှာ I ဆိုတဲ့ gain တော့ I position လေးသိချင်တော့ I ဆိုပြီးကျွန်တော်တို့ရေးလိုက်တယ်အဲ့ဒီ I ဆိုတဲ့ position ကကျွန်တော်တို့က variable ကဒီ I ဆိုတဲ့ variable က for loop ထဲမှာပဲသူအသုံးဝင်တယ်ဒီ scope ထဲမှာပဲသူအသုံးဝင်တော့သူအပြင်မှာအလုံးမလုပ်ဘူးဒါဆိုရင်သူက error ပေါ်နေလိမ့်မယ်အဲ့လို error မပေါ်အောင်လို့ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျတော့ဒီနေရာမှာ I ဆိုတဲ့ gain ကိုမှကျွန်တော်တို့ကဲဆိုတော့ position လို့ထားလိုက်ပဲ POSITION position ပေါ့အဲ့ဒီ position ဆိုတဲ့ gain လေးထားလိုက်မယ်ပြီးကြရင် POSITION position equals to I position ဆိုတဲ့တန်ဖိုးတွေကို I ရဲ့တန်ဖိုးထည့်လိုက်မယ်ပြီးကြရင်ဒီနေရာမှာ position ဒါဆိုရင်ဒါလေးကိုကျွန်တော် run ကြည့်မယ်ဆိုရင်ပေါ်လာဝင်တဲ့ enter 10 number ဆိုရင်4 5 6 7 8 9 0 and then 1 3 1ကဲဆိုတော့ enter a key ကျွန်တော်ကဲဆိုတော့ကျွန်တော်5ဆိုပြီးတွန်းလိုက်မယ်တွေ့မှာလားမတွေ့ဘူးလား0ဆိုပြီးတွန်းလိုက်မယ်တွေ့မှာလား the key is found in the 6th position of array ဟုတ်လားမဟုတ်လားကြည့်မယ်0 1 2 array ဆိုတော့0ကနေပဲစမယ်0 1 2 3 4 5 6 position မှာတွေ့သွားတယ်တဲ့ကဲကျွန်တော်မတွေ့တဲ့ကိစ္စကိုတော့မတွေ့တဲ့ကိစ္စမှာဆိုရင်ကျွန်တော်ကဲနော်1 2 3 4 5 6 7 8 9 0အဲ့လိုပြောကြတာမှာကျွန်တော်က11ဆိုရင်တင်လိုက်မယ် the key isn't found အဲ့ဒီ key ကို array ထဲမှာမတွေ့ဘူးတဲ့ဒါဆိုရင်ဒါက linear search ရဲ့ပုံစံလေးလွယ်လွယ်လေးပဲဒါဆိုရင် linear search တို့နော် linear search ထိရသွားပြီဆိုရင်ကျွန်တော်က bubble sort နဲ့ linear search ကိုပေါင်းလိုက်မယ်ဆိုရင်နည်းနည်းလေးပဲကွာသွားတယ်နည်းနည်းလေးပေါင်းလိုက်မယ်ဆိုရင် binary search ဆိုတဲ့ program လေးရလာတယ်တဲ့အဲ့ဒီ binary search ဆိုတဲ့ program ကလည်းဒီတိုင်းပဲ search လုပ်တာပဲ array ထဲမှာကျွန်တော်တို့လိုချင်တဲ့ key ကပါလားမပါလားဆိုတာကို search လုပ်တာပဲအဲ့လို search လုပ်တာကိုမှ binary search ကို linear search ကိုမသုံးမနဲ့ဘာလို့ binary search ကိုသုံးရတာလဲနှစ်မျိုးကလောက်ကွဲနေရလဲဆိုတာကိုနောက်ထပ်လာဗီဒီယိုမှာဆက်လက်ပြီးတော့ရှင်းပြရင်းနဲ့ binary search ကိုပါ discuss လုပ်အောင်ဖြစ်တဲ့ကြောင့်လို့အားလုံးပဲဆက်လက်ကြည့်ရှုဖို့အတွက်တိုက်တွန်းချင်ပါတယ်ပြီးတော့ဒီ playlist နဲ့ပတ်သက်ပြီးတော့သိစရာမေးမြန်းစရာလေးရှိရင် comment box မှာလာပြီးတော့မေးမြန်းနိုင်ပါတယ် CWS နဲ့ပတ်သက်ပြီးတော့ exciting topics လေးတွေ logic လေးတွေကိုနောက်ထပ်လာမယ့်ဗီဒီယိုတွေမှာလည်းဆက်လက်ပြီးတော့ discuss လုပ်သွားအောင်ဖြစ်တဲ့အတွက်စင်စမ်းမပြတ်ကြည့်ရှုပေးဖို့အတွက်အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်